လူစိကျုပ်လေးကကျုပ်ကိုကြည့်ပြီးပထမပြုံးတယ်နောက်တော့ရှည်တယ်နောက်ဆုံးတော့ဟားတော့တာပဲကျုပ်လေးကတိတ်ကိုပြောတတ်တာနောက်ဆုံးဘာကိုပဲဖြစ်ဖြစ်အကောင်းမြင်တတ်တယ်တက်တောင်တွေးတတ်တယ်သူများတွေမတက်မတာဖြစ်နေရင်သူကတက်တက်တတာဖြစ်အောင်နှစ်သိမ့်ဖြောင်းဖြားတတ်တယ်ကျုပ်ဟာကျုပ်သချင်းဖွင့်တဲ့ကိစ္စကိုဟိုဘက်အိမ်ကစောင်းမြောင်းဆဲတယ်နောက်ပြီးကျုပ်ကိုတရိတ်ဆန်လို့ပြောတယ်ကျုပ်ကိုတရိတ်ဆန်လို့အပြောခံရတာတော့နားတယ်ဗျာကြေးကိုမကြေနပ်ဘူးဒါပေမဲ့စောင်းမြောင်းပြောတာဆိုတော့ခွာကြနေတယ်တဲ့တဲ့ပြောတာဆိုရင်ဘာနေလိမ့်မလဲဒီချိန်ဆိုချဲပြီးပြီအဲ့ဒါကိုကျုပ်ဦးလေးကကြည့်ပြီးဟားတာလေကျုပ်ကပြောတယ်ကျုပ်ကတချင်းနားထောင်နေတာပဲဘလို့လုတ်ပြီးတရိတ်ဆန်ဖြစ်နိုင်မှာလဲကျုပ်ဦးလေးကရေပြန်ရောဗျာဟဲ့ကောင်ကဘာပေါ်မှာနွားနှုတ်ညင်နမတွေအတွက်တရောထိုးပေးရတယ်လို့ကြားဘူးတယ်။နို့ပူကြတဲ့။ဟာကျုပ်ကနွားမှမဟုတ်ပဲလူမှုကိုဟာကိုကဆက်ဖွင့်နားထောင်နိုင်တာပေါ့။ကျုပ်ဦးလေးကလည်းတစ်ခါတစ်ခါတော်တုံးတယ်။မဟုတ်ဘူးလေကွာတရိတ်ဆန်တွေလည်းဂီတကိုနားထောင်တဲ့သဘောရှိကြောင်ပြောတာပါ။ဒါလည်းကျုပ်အတွက်ဖြေမဟုတ်ပါဘူး။ဒရိတ်ဆန်နေဂီတကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေကျုပ်နဲ့ပါဆိုင်လေကျုပ်ကိုဘာကြောင့်ဒရိတ်ဆန်နဲ့နှိုင်းရမှာလဲသူတို့သာကြွဲပါဆောင်တီးတွေဂီတမှန်မသိအနုပညာမှန်မသိဘာလဲဗျာဥလေးကရေပြန်ရောဗျာမင်းကိုဒရိတ်ဆန်လို့ပြောတာတော့မကြိုက်ဘူးမင်းကသူတို့ကိုကြွဲလို့ပြောနေပြန်ပြီဒါတော့စိတ်တူလာတာကိုဗျာနေအောင်ကမင်းကမင်းဟာမင်းကဆက်ဖွင့်နေတော်တော်လေးကျဲတယ်အဲ့လိုနေတော့သူတို့အိမ်ကခွေးကလည်းဟောင်းနေဒီတော့သူတို့ကဟာဒီခွေးကလည်းစူးနေရပဲတရိတ်ဆန်များတဲခတ်တာပဲတိတ်ဆန်းငိမ့်ဆန်းတွားဆန်းတွားတွားလို့ပြောတယ်အဲ့ဒါမင်းကပြောတာလို့မင်းဘလို့ပြောမလဲကျုပ်ကလူပါဗျာတိတ်တိတ်တာပေါ့ဆောင်းပြောတာတော့ရွှေ့ပြောတာတော့ချိတ်ပြောတာတော့ဆိုတာလေတန်းကိုကအတိတာကြီးပါကဲထားပါမင်းခုပါလုပ်မလဲကျုပ်ကဘယ်နဲ့လောက်ရမှာလဲသူ့ဟာကတက်တက်ကြီးပြောတာလည်းမဟုတ်တော့သွားချဲပြန်ရင်လဲမင်းပြောတာမဟုတ်ပါဘူးကွယ်ဒုခွေးပြောတာပါခွေးများမတိတတ်ဘူးမဟုတ်လားဘာနဲ့ဆိုရင်ပို့ဆိုးမယ်လေသူတို့ကစင်ကြီးစင်လက်လည်းတိတ်များတယ်စကားကလည်းတက်အตาလေးကွေ့ရှောင်သွားရင်ကျုပ်ကကာယာကြီးကြံခဲ့မှာဗျတလို့ဆိုတော့လေကျုပ်ဦးလေးကရေပြန်ရောဗျကျုပ်ကကျုပ်စိတ်နဲ့ကျုပ်ဝမျိုးနိုင်မထွေးနိုင်ဖြစ်နေတာကျုပ်ဦးလေးပြောသမျှနားမဝင်ဘူးဗျတကယ်ဆိုကျုပ်ကိုစော်ကားတာ तू ကလည်းနားဖို့ကောင်းတာပေါ့ခုတော့ကျုပ်ကိုပဲဖိပြီးတားနေတယ်ကျုပ်ကကျုပ်ဦးလေးကိုတော့ဒါလောက်မဟုတ်ပါဘူးတရိတ်ဆန်နဲ့အနိုင်ခံရတာကိုမကြည်နဲ့တာပါခဏကြာတော့ကျုပ်ဦးလေးလည်းလေးတန်ပြောင်းသွားတယ်လီပြီးထိုးလာတယ်ဒီမေငါငငယ်ကအလွန်အိတ်ဆက်တာကွအိတ်လိုက်နိုးလိုက်ငါတရေခွားကိုဆမ်းလိုက်နဲ့ပြန်အိတ်လိုက်ဒါမျိုးကွဒါတော့ဘာပြောခံရလဲမှတ်တယ်လေငါ့ကိုကြက်အိတ်ကြက်နိုးတဲ့နောက်ပြီးမြေကြီးပြောက်သွားမှဆိုလို့ညံ့ညထထဆန်းနဲ့မြောက်လို့ပဲတဲ့သူ့တရေခွားကိုသူဆမ်းတတ်တယ်တဲ့ကြည့်ငါ့ကိုကြက်လို့လည်းပြောတယ်မြောက်လို့လည်းပြောတယ်ဦးလေးပြောတာကိုကျောက်ကမကြားတစ်ချက်ကြားတစ်ချက်ဆိုရလိုပါပဲငါနှမကြတော့တမျိုးသူကခဏခဏစာတက်တယ်စာရင်မိဖို့ကြောင့်လည်းတော့မှွေပြီးတွေ့တာစာတက်တယ်ဒီတော့သူ့ကိုအေးမဟာလေးတကယ့်ကိုကြွက်လို့ပဲမိဖို့ကြောင့်မှတချွတ်ချွတ်နဲ့ရှာဖွေစားနေတာပဲတဲ့ဟောမင်းတော်လေးကကြွက်ဖြစ်သွားပြန်ရောမင်းကိုဖိုးနေငငယ်ကအလွန်ဆော့တာဒီတော့လည်းခဏခဏပြောခံရတာပဲမြောက်ရှုံနဲ့ဟွန်းမြောက်ရှုံလို့ပြောတာပဲမြောက်လို့ပြောခံရတာမှမဟုတ်ပဲတော်သေးရပေါ့ပုတ်ဆုံးကြတော့ပြကလက်စိဆော့လဲဆော့တယ်ဆော့တာမပြရကိုခတ်နေအောင်ဆော့တာမင်းတို့ဖွားကလည်းအာကားခတ်ကြမ်းကြမ်းမဟုတ်လားဒီတော့ပုတ်ဆုံးမအောင်ကြည့်ပြီဒီကောင်မဟာငပြေမနဲ့မြောက်နဲ့ညားပြီးမွေးရတဲ့ကဲကျုံနည်းနည်းတော့ရည်ချင်လာတယ်စဉ်းစားကြည့်လေအမကြီးစာကြည့်နှွေးရဲ့ငယ်နာမည်ကပုတ်ဆုံးပြီးတော့ရှေးသချင်းတွေကပြင်စားယူပါတော့ဖះကမနှုတ်တီဟာတော့လို့မြောက်နဲ့ငပြေမဆက်ကြလေဒါပေမဲ့ရေလို့မရပါဘူးဦးလေးကျုပ်ကိုဖြောင်းဖြားဖို့စူးစမ်းနေတာကိုလည်းသိတယ်မင်းစဉ်းစားကြည့်ဟိုဘက်အိမ်ကမိသားစုနံပါတ်တွေပ
ตรงไม่เอจ่ารอไม่หวยปูเรต้าจ้วยจีตะมี้ก็มัดทางเบ้มาเลยลูกกูเตี่ยวมาบ่ป่าวโหกอมบ่ตูแลเส้นเม้นกั่วติกก็เม้นตะเงินจีนเลยกว่าจูบิวเปียวล่ะจุกติตาเว้ยจุกอูลีแลติตาบ่เว้ยだแม้ตูสกะตูสกาอ๋อใส่วนซางตูติเล่ตาเนี่ยเม้นี่ตะโลโลบ่าโลเนี่ยจุกกูซ่นเม้นี่จุกก็ย้วยตัดบิแกนกูล่ะ อ่ามะหอบบ่กว่าไอ้ดิกองอ่ะอลงอ่ะเว้ยกว่าโหกองนี่กว่าเส้นเม้นกั่วติกอ๋อปยายีล่ะมะหอบเตบ่าวมะติอยู่เลยเส้นเม้นสรเอาปยายีกูตั้วตรีอ่ะโหลว่ะจูบิวเปียวล่ะเอๆจูบิวเปียวล่ะจิอะล่ะติเล่ตาเนี่ยตะตะมี้เจียงซาวเนี่ยจูบิวตูบ่ารู้ไม่อ่ะมาเลยจูบิวเนี่ยตูไอ้ปวยซาลุกก้าปวยซาลุกเนี่ยลุกแค่บูล่ะเว้ยไอ้ดิกองอ่ะ พาลุลุลุตัดเตะแต่แม้ไปกิ๊กซ่ามาเป็นเพียบตุบัดตุยัดตะลุตูเป้อดิกองโหเล่มิ้วโหลกวยมาเปาะเปาะนี่แหละค่ะจูบิวก็มีกวยโหลกองเว้ยเมนอัดโหลรอหมูชูเม็ดชูไม่เปาะบาเนี่ยกว่าดิกองก็กောက်เจ็ดเซนเล่ได้กองเนาะไม่หุบป่าวถ้าแม้ดิกองก็เล่มิ้วกว่าตุบัดตูอาจียัดตัดตาเว้ยไอ้ดิดอตะโลลีกว่าดิกองนามเมก็จูบิวตูลุยัดจังดิกองเล่ผิดเด จีดีกองโซลูกูไม่ผิดบูโจผิดไล่เล็บผิดไล่เนี่ยโจบิวเล็บผิดตาเนี่ยจุกกูคุ้ยลุเปียวคันอ่ะล่ะตริษันลุเปียวคันอ่ะบ้าสั่นเล่เปียโดซากะรอผิดตรงเมจุกตูมาลีเตี่ยวชีเลยเงยบาดีเลยยุกกลีก็รอฉิเสียกองเลยญานเล่กองเลยบาเว้ผิดตูไม่ติดาไม่ตัดตาไม่ชีบูถ้าแม้ตึกเปี้ยนเนี่ยอซ้าซ้าราโกราเอี้ยนซ้าตัดเตอะห่าวตู่พัวกะตึกซูยิงนาตู่มวยผิดไล่เมเด้ เอี้ยสายมวยผิดมาเด้หุบดอกหุบตาเนาะมวยนี่ก็ไอ้เลี้ยเล้เล้ซ้าจ่ารามิวกูกระบะปုံเมียนๆมาปုံเมียนนี่เว้มาอตอกะเล็กตะนี่ตะญ่อผิดนี่ล่ะสิเด้กောက်เจ็ดแต่ซักกองกูมีคุยเนี่ยตินซ่าแต่จ่าเด้กောက်เจ็ดซินเล้เด้อกองมาปาลาบีสวยอะรามีคุยเว้ลูกนี่แท้มาแล้วกောက်เจ็ดซินเล้เด้กိษะฤกะตลอดๆมะเด้มะหุบล่ะดีดอเอดิกองนี่กูมีคุยหลุเปียวจ่าราเว้ ก้าวเจ็ดเส้นเลยเช็ดเช็ดลูเส้นเสกมีคุยผิดตัวเราเว้ยยัดเสร็จจังจ่อยอยู่เนาะวนบลุยเด้วนบลุยเนี่ยมีคุยก็ปงตระคัดเส้นเส้นเว้ยแต่แม้วนบลุยก็มีคุยทั่วปูบีจี้เจ้าไข่เนี่ยย้ายสายยัดเสร็จแต่ตัวสีเด้ตีตีช้าช้าซ้าจีมีคุยเรียตนาบุกเข้ามาเลยลูเรนี่เด้ยวนนี่ชกสักกูชิงกับบีเจ้าโคซางักโคซางลุกได้จ่าเลยลูกเปลี่ยวเลย ตอนนี้มาจ่ารอเลยตุ๊ดแทอาเนี่ยเด้ตะตะวางเงินลีริโกพันซีซาตอกตาบ่เลยซินซาจีบ่อตาซาตะตะวามันตะเหมียหาตะโลเว้ตรุ๊ดแทอาเงินเด้ตะตะวางเงินลีริโกพันซีซาตอกจ่าราเว้มะหุล่ะถ้าอซ้ํามาบ่หุล่ะลูรีนี่เด้ยวานนี่ชุบสักกูลาบีแจ่ง่จ้วยน้อกูเล่นเล็ดตะโลโคซาพันซาจ่าเด้สู่ราจ้าเล่ป่าราเว้จะติ่เล่ป่าราเว้มวยเล่ป่าราเว้มีคุยรีเด้มาบ่หุบเว้ ดาเมแม่เบิกก็บ่รู้ผิดบีมีคุยก็กောက်เจ็ดเซนเล่ได้ษักกองเนี่ยมาอเกดมีสู้ยาตัวเรมบ่ยอดตับปูตีเนมารอดีกองก็จ้าเว้เด้จี้ซันจ้าจ่ารอตึ่มซูโบจ่ลั่นมู่เด้ตบอสิเด้บาเว้เปียวๆต่อตีดาเว้ลูเส้นเสกก็จ้าผิดอ่ะตึ่มซูลูเตี่ยวกูจောက်ลุนอกเตี่ยวกูตั้วอากูมีบาเด้นอกเตี่ยวก็ปฐมาลูทัดซูนี่จ้าจောက်ลุชินจีกูชินจีจ้าทัดซูเด้ ตรีสันไม่เข้าไปชินจีผิดตัวเลยลูโซรีเลยสีดีเลยชินจีรอชินจีเว้ยแต่แม่ช่องชาปิดเต็งแค่เลยตัวบอสีเลยมันไม่เบามันนี่ก็จุดสีย้อมเนี่ยมันตึงน้อยสุดเราก็สวยๆลั่นๆผิดแค่บุเลยสวยๆเนาะมันตึงน้อยกูมันเมียนยากมันดีนายมันด้วยยากมันดีนายผิดต่อเราปะมันตึงน้อยก็เลยจุดยูมูผิดหนีบีสุดเราตีเลยตัวก็เลยตู้ใจหนีบาร์เลยสุดเราตีเราตัวบอจ่าเราปะยูมูกูผิดหนีบีสุดเราตีเราปูใจเราปะ จ้าเนี่ยตัวเองเปียงหนูเยลูมีลาเมียลาเปียวลาสุลาลูกดาบ่จ้าก็เลยผู้จ้างตัวกูเพี้ยลูตัวกิสาวิสาหรีสีลายลูกไปไก่ไปบ่เปียไปสันลอยแล้วไปสันทุกชีตอนเช้าลาเช้าสีลูพอลอยแล้วพอไล่อควันเยียร์เลยข้าจ้ารอตะลงซาตะลงซาจิ้งป๊อกมาตีนเอกาเลยจ้ากูมาที่ตะที่เนี่ยไม่มารู้อินรีกูไปเทนีดาลูลูแต่มูสีเอาหนีหนีอะไรลูลูอ่ะเชียงยูปีชินชินหนีดาลูลู มาเต็มจ่ารีเว็บพีเลยเจ้าก็รอมาเต็มเนี่ยกว่าชิจีชินนี่แกมีบีมะหุล่ะ
မတိန်နယ်ဘာပြောပြောဘာလို့လို့အပြစ်ကိုမမြင်နိုင်တော့ဘူးမတိန်နယ်တိတ်တော်တယ်တိတ်စင်းစားချင်းချိန်တက်တယ်တိတ်အိမ်ရီရှိတယ်ဘာညာပေါ့ဗျာလွတ်ကျင်းတတ်တော်တာပဲတကယ်ကဘယ်ဟုတ်လိမ့်မှာတော့သူ့မှာကြုံနေမတွေ့ခင်ကလေးကရီစားကြီးနေဗျကျုပ်ကမသိလို့ဥစားအဲ့ဒီကောင်ကြီးလဲသူ့စီလားလာနေတာတွေ့တာပဲမတိန်နယ်ကပြောတော့သူ့ကိုလာပိုးနေတာပါတဲ့အဖြစ်မပေးရသေးပါဘူးတဲ့ကျုပ်ကတိတ်ယုံနေတာပေါ့တကယ်ကသူကျုပ်ကိုဖြောင်လှဲ့စားခဲ့တာဗျအဖြေမပေးရသေးဘူးဆိုတဲ့ကိစ္စကတော့မဟုတ်ဘူးဗျကျုပ်ကနောက်မှသိရတာဖြစ်ပုံများကတော့မပြောချင်ပါဘူးဆန်းတော့လည်းမဆန်းပါဘူးကျုပ်စီကပိုက်ဆံချီးပြီးမသိနှဲ့ကအဲ့ဒီကောင်ကြီးကိုပေးတာလေဗျအင်းစိန်ကဒေါ်ဖြူလို့စီတွားလေခြင်းလို့တွားခြင်းလို့အဖော်မရှိလို့လိုက်ဖို့ပါဆိုတော့ကျုပ်ကဖိုးချိုင်းတုတ်ဖြစ်ပြီးလိုက်ပို့တယ်ဖိုးရောက်တော့အလုပ်စကားပြောရမှာမို့ချန်ပီယံကျန်ရည်ဆိုင်ကစောင့်ပေးပါတဲ့ကျုပ်ကလည်းအလိုက်သိတဲ့ကောင်ပေါ့လေရတယ်ကျန်ရည်ဆိုင်ကထိုင်စောင့်တာပဲတစ်ခါတစ်ခါစောင့်ရတာနိုင်ဝက်တနာကြီးကြတယ်ကြပါစေလေသူ့လုပ်ငန်းကိုင်ကအဆင်ပြေပြီးတာပဲကျုပ်ကျန်ရည်တွေတစ်ခွက်ပြီးတစ်ခွက်မှာတောက်ပြီးစောင့်တာပဲကျန်ရည်စီကျုပ်ရောဂါတော့ဖြစ်မှကြောက်ရတယ်နောက်တော့မှသိရတယ်သူ့အိမ်ကအဲ့ဒီကောင်ကြီးနဲ့သဘောမတူဘူးဗျကျုပ်နဲ့မှသဘောတူတာတဲ့အဲ့ကြောင်ကျုပ်ကိုခုလုံးလုပ်ပြီးကျုပ်နဲ့အထွက်ပြပြီးတော့မှအဲ့ဒီကောင်ကြီးနဲ့ဒေါ်ဖြူတို့အိမ်မှာအကြီးဆိုင်ကြတာတဲ့ကဲရှင်းနေမဟုတ်လားကျုပ်လူစင်ဆက်ကနွားကိုဖြည့်ရောကျုပ်တငယ်ချင်းတွေကဒေါမနတဖြစ်ကြလွန်လွန်ကျုပ်ကိုမင်းတော့နွားလုံးလုံးဖြစ်ခဲ့ရတာပဲကွာဆိုပြီးအားရပါရပြစ်တင်မောင်းမဲကြတယ်မတ်သိမ့်နဲ့ရေခမရလှုပ်ရက်တယ်ခမရကြောင်ကျုပ်တော့နွားလုံးလုံးဖြစ်ခဲ့ရတာပါပဲဆိုပြီးကျုပ်မှဆွေးလိုက်ရတာလွမ်းလိုက်ရတာနောက်တော့ဟိုကောင်ကြီးကသူ့လည်းမယူမြင်းညံကဆေးရွက်ကြီးကုန်တဲ့အပြူကြီးတောင်နဲ့ညားသွားတယ်။မှတ်သိမ်းနဲ့မှကိုဝင်ကြံခဲ့တယ်။အရက်ထဲမှာအရှက်ကွဲလိုက်ပုံကတော့ပြောမနေနဲ့တော့။အဲ့ဒီအချိန်မှာကျုပ်တငယ်ချင်းနဲ့ဟိတ်ကောင်မင်းနွားဝင်မကြနဲ့တော့တဲ့။ဒီကောင်တွေသတိပေးရလဲမလွန်ဘူးဗျ။ကျုပ်ကလည်းမှတ်သိမ်းနဲ့ပတ်သက်လာရဲ့။ Wet train လို့မအော်ယုံတမဲပဲ။ကံကောင်းလို့ပေါ့ကျုပ်ထက်နွားကြတဲ့တကောင်ကဝင်းယူသွားတယ်အเจ้าဆောင်ကိုမသိလို့လာတော့မပြောတတ်ဘူးလူဆိုပေမဲ့မနေတတ်မထိုင်တတ်ရင်တိရစ္ဆာန်ဖြစ်သွားဖို့တည်လွယ်ပါလားဟိတ်ကောင်ဘာလို့စဉ်းစားနေရလဲဘာမှမစဉ်းစားပါဘူးလေယာနောက်ဟိုဘက်အိမ်ကဖိုးကျွဲစပိန်လာငိုင်းမပေးတော့မတ်ဒေါန်အတွက်လီဘာကပ်ပြားတောက်ထုတ်ပေးဖို့လည်းရှိရဲ့တော်ပြီဗျာလုံမပေးတော့ဘူးလာပြောရင်တရိတ်ဆန်ဆိုတာအဲ့ဒါမျိုးတွေမလုပ်တတ်ဘူးလို့ပြောလိုက်မယ်မင်းတော်တော်ခတ်တဲ့ကောင်မလားမင်းဟာမင်းအထင်နဲ့မင်းလျှောက်ပြောနေတာပဲဟိုဟာဟုတ်သလားမဟုတ်သလားအသေးချာလည်းမသိပဲနဲ့ဘာပဲပြောပြောကျုပ်ကိုခွေးလို့ပြောတာပဲဟိတ်ကောင်ကတ်ဆက်ကိုအကျယ်ကြီးဖွင့်လို့ခွေးဖြစ်တယ်ဆိုတာစကားပုံမရှိဘူးကွခွေးဖြစ်ဖို့ကခွေးဖြစ်အောင်လုပ်မှခွေးဖြစ်တာအဲ့ဒါတော့ဟုတ်တယ်လို့ပဲကျုပ်တို့မနစ်ကငါရွာဖျားကိုသွားလေကြတော့ဖိုးဆန်းဆိုတဲ့ကောင်ခွေးဖြစ်သွားတာကိုသွားတတိယမိဒါလေးဆန်းဆန်းပြပြတော့မဟုတ်ပါဘူးဖိုးဆန်းကတရုံးမှာတနေ့လုံးထရေတောက်တဲ့သူနဲ့သူတောက်တဲ့လူတွေဒါပြောင်းသွားတယ်သူကဆက်တောက်ဆက်တိုက်နေရဟဲ့တငယ်ချင်းတွေကသူပိုးတဲ့တန်းရည်အကြောင်းဆဆပေးကြတယ်အဲ့ဒီအကြောင်းမှပြောနေရလို့ကတော့ဖိုးဆန်းတို့ကြွေပြီးသားမှတ်အိတ်ထဲပါသည်များပိုက်ဆံကုန်သွားပါစေပြောင်းသွားပါစေအကုန်ချတိုက်မှာပဲပြောင်းချကြွေးမှာပဲတန်းရည်ကိုကြိုက်မဲ့တာကြိုက်နေတာဘာမှပုံဝင်လည်းဟုတ်ကြသေးတာမဟုတ်ဘူးဖိုးဆန်းကြောက်နေရလေအဲ့ဒီနေ့ကတော့ဖိုးဆန်းကတန်းရည်ကိုစာပေးတော့မယ်လို့ပြောတဲ့အဲ့ဒီမှာမူးနေတဲ့တစ်ဖွဲ့လုံးကဝိုင်းပြီးရှုတ်ချကြတယ်ဒီခေတ်ကြီးမှာစာပေးတယ်ဆိုတာတုံးတဲ့အကြောင်းမြို့ကြီးသားတွေဟာစာပေးရဲ့အလုပ်ကိုမလုပ်ကြတော့တဲ့အကြောင်းစာပေးရင်လည်းအဲ့ဒီကောင်ဟာတုံးတယ်ဆိုပြီးမြို့သူတွေကအထင်သေးတတ်ကြကြောင်းဝိုင်းပြောကြတဲ့ဖိုးဆန်းတန်းရင်ကိုစားပေးဖို့လက်လျှော့လိုက်ရတယ်။တော်ပြီစားပေးရအလုံးမလုပ်တော့ဘူး။လင့်လက်တလို့ချောင်းပြီးစကားလိုက်ပြောမယ်လို့တတိမွေးလိုက်တယ်။ဒါကိုလည်းအဖွဲကတုံးတယ်လို့ပြောကြပြန်တယ်။အားလုံးမူးနေကြပြီမဟုတ်လား။ဒီခေတ်ကြီးထဲမှာစကားလိုက်ပြောနေတာလေတုံးမြန်တဲ့ဗျာ။ဒါဖြင့်ဘာလုပ်ရမှာလဲ။ဘာလုပ်ရမလဲတွေ့ရင်ဖတ်တာနန်းဒီခေတ်ကြီးမှာချင်းမြန်လက်မြန်ရှိမှာတဲ့။ဒါလိုရင်းမယ်။ဒါအဓိကကြတယ်။လိုတိုရှင်းမယ်။ပါညာနဲ့တယောက်တစ်ပေါက်ဝိုင်းပြောကြတယ်ဖိုးဆန်းကလည်းမူးနေပြီဆိုတော့ချမ်းမို့ရမ်းမို့ဆိုတာဘာမှသိစင်စားမနေပဲလုတ်ပြက်
애디냐니가드로탄데가트크해러어떠라마웅니비아롱레떼이무니자비포산노앵나야러등해진니란쾌자래포산레앵와이네웬모럭비마모웬데베색구뿅놔래퇴예드고리리자래디냐베딴예시떠메포산아마웅네마예색예만아비니치댓떠래뚜이인어라တခါတည်းဝှေ့ရမ်းပြစ်လိုက်မယ်ဘလို့ဖက်ပြီးဘလို့နားလိုက်မယ်ဆိုတာမျိုးတွေကိုအရသာရှိရှိတွေးသွားတယ်တန်းရင်အချစ်တရေကောင်းကြီးလာပြီးဟိတ်ဖိုးဆန်းရဲ့ခြေလန်းတွေဟာရင်းရိုင်နေပြီးတိုင်းကွက်နင်းနေရပါမယ်စိတ်ထဲမှာတော့လေထဲရှောက်နေရတယ်လို့ပေါ့ပါနေတယ်တန်းကြီးတို့အိမ်နဲ့နီးလာပြီနီးလာပြီဟောတန်းကြီးတို့အိမ်ကိုတော့မြင်နေရပြီအတော်မောင်နေပြီပဲဖိုးဆန်းစိတ်ထဲမှာစိတ်မြင်မြင်နေရလားဟင်နေစမ်းမောင်ကမလာနေတန်းရင်မဟုတ်လားဟုတ်ပါတယ်တန်းရင်ပဲတက်ရောက်တယ်သူတက်ရောက်တယ်ဖိုးဆန်းမင်းတဲကန်ကောင်းပါကလားဒလိုကြီးအစဉ်ပြေတခါမှမကြုံခဲ့ဘူးလာနေပြီလာနေပြီဖိုးဆန်းမင်းဘာလုပ်မလဲနေအောင်အဲ့ဒီနေရာကနည်းနည်းလင်းနေတယ်အိမ်ဝိုင်းနဲ့လည်းနီးရယ်မင်းရက်လိုက်စောင့်နေဂလုံးလက်သေးပင်တွေအောက်ကစောင့်အဲ့ဒီနေရာကတစ်ပင်ရိတ်လဲကြတယ်ပိုးမှောင်တယ်ဟုတ်ပြီသူဒီကိုလာမှာပဲဖိုးဆန်းကိုရှိန်တက်ပြီးစောင့်နေလိုက်တယ်။လာပြီလာပြီနီးလာပြီ။ဂလုံးလက်သေးခြုံနှန်းကလေးကိုကြွေပြီးလဲဝင်လာရောဖိုးဆန်းကစီးပွေလိုက်တယ်။ရင်ဝင်နဲ့ရောက်လဲဆိုရင်ပဲဖိုးဆန်းကြိုပြီးစိတ်ကူးထားတာတွေဒရက်ဆက်လုတ်ပြတ်တယ်။မိုးမွာနမ်းပြလိုက်တယ်။တစ်ဖက်ကကြောက်အားလန့်အားအော်တဲ့အတန်လဲကြားရောဖိုးဆန်းမိုးရိုးပြစ်ခတ်ရတယ်လို့ဖြတ်သွားတယ်။ထရီတွေလည်းပဲပျောက်သွားမှမသိဘူး။ဖိုးဆန်းတချိုးတဲ့လစ်တာပဲ။တန်ချောင်းတော့တဲလဲရောက်ရောချက်ချင်းစကားမေးမရသေးပဲမောနေတာခဏနေမှတန်ညာငါတော့ခွေးဖြစ်ပြီငါတော့ခွေးဖြစ်ပြီလို့အော်နေတယ်တန်ညာကမနှဲကြီးမေးတော့မှသူတန်းရီတို့အိမ်သွားတဲ့အကြောင်းနောက်တန်းရီတို့အိမ်ဝိုင်းထဲကထွက်လာတဲ့မိန်းမတယောက်ကိုတန်းရီမှတ်ပြီးပေါင်ရိတ်ကစောင့်ဖန်တန်းတဲ့အကြောင်းဟိုကအော်ရောမှတန်းရီမဟုတ်မှန်သိပြီးထွက်ပြေးခဲ့ရတဲ့အကြောင်းပြောပြတယ်တန်ညာကဒီလောက်မောင်းနေမှာတော့ဖိုးဆန်းကိုဟိုကမှတ်မိမှာမဟုတ်လို့ကိစ္စမရှိကြောင်းပြောတယ်ဒါပေမဲ့ဖိုးဆန်းကဟိုကတိမတိကိုမပြောတတ်ပေမဲ့သူနန်းငယ်တာဘာတူလဲဆိုတော့ तू တိရဲ့ဘာတူလဲလို့မေးတော့တော်တော်နဲ့မေးမရတော့သူ့ကို तू ခွေးဖြစ်ပါကြီးကြီးပြောနေတာနောက်မှငိုပြီးပြောတယ် तू နန်းငယ်တာသူ့အထော်တဝန်းငွဲတော်တယ်အပြူကြီးမတောင်းတယ်လေဘာပဲပြောပြောတန်ချောင်းကဖိုးဆန်းကိုစိတ်သက်သာအောင်ပြောရှာတာပေါ့မတောင်းတယ်ကဖိုးဆန်းမှန်းသိမှာမဟုတ်ပါဘူးဆိုတဲ့အကြောင်းအဲ့ဒီကြားကဖိုးဆန်းအိမ်မပြန်ရင်တန်ချောင်းတို့အိမ်မှာအိတ်တယ်။နောက်နေလည်းအပြင်မထွက်ရင်တန်ချောင်းကိုလှုပ်ပြီးစနဲနာခိုင်းတယ်။အဲ့ဒီညနေကျမှဖိုးဆန်းစိတ်သက်သာရရတော့တယ်။မတ်တောင်းတဲ့ဘက်ကတိုင်လားတော်လားမရှိဘူးတဲ့။မတ်တောင်းတဲ့ကိုသွားကဲခတ်တော့လဲဘာမှမထူခြားသလိုပါပဲတဲ့။တော်သေးတာပေါ့။မတ်တောင်းတဲ့မတိလိုက်တာတော့သိကြနေပြီ။နောက်နေမှဖိုးဆန်းအိမ်တွေမပြတ်အိမ်ပြန်နေလိုက်တယ်။နောက်နေကျတော့မတ်တောင်းတဲ့နဲ့ဆုံရရတာပဲ။ဖိုးဆန်းရင်တွေတုံနေတယ်။အမတ်တမဲ့တွေးလိုက်ရတာဆိုတော့ရှောင်ကြိမ်မရလိုက်ဘူးထွက်ပြေးကျင်လိုက်တာဘာမှမတတ်နိုင်ဘူးသူတို့အိမ်ကမိဖို့ချောင်တွေမှာပိတ်မိနေတာဖိုးဆန်းမိလည်းရှိရဲ့သူညီမလေးလည်းရှိရဲ့ဖိုးဆန်းလုံးကြီးလုံးရရှောက်လုံနေရတယ်မကြီးမဲ့ဦးတယ်မကြီးမဲ့ရိ၌စားဦးတယ်စား၌ပြီးတော့တမအောင်နဲ့စားမကြီးလုံးလုံးနေဟန်ပေါ့လေမတောင်းနေကတော့သူ့မိရုံနဲ့စကားပြောနေအိမ်ကြီးမပြတ်ပါပဲဖိုးဆန်းကဒုက္ခရောက်နေတာခဏနေတော့ဖိုးဆန်းမင်းနဲ့သူ့နှမလေးအိမ်ရှိထွက်သွားကြတယ်။မတ်တောင်းနဲ့မိဖို့တကားဝါမှာပိတ်ပြီးရက်ကြံနေကြတော့ဖိုးဆန်းလည်းထွက်ပြေးလို့မရဘူးပေါ့။ကြောက်ကြောက်နဲ့ဆက်ပြီးဟန်လုံနေရတယ်။လှဲ့တော့မကြည့်ရဘူး။အတော့ကျသွားတယ်။ခဏနေတော့မတ်တောင်းတင်ကခက်ကနေရေတယ်။ဖိုးဆန်းမလှုပ်ရဘူး။ခဏနေတော့မတ်တောင်းတင်ကဖိုးဆန်းရဲ့ခါကိုဆွဲလင်ပြီးထွက်သွားတယ်။သိပြီ။ဟွန်ညာကကိစ္စကိုမတ်တောင်းတင်သိနေတာပဲ။ခွေးဖြစ်ပြီ။ဖိုးဆန်းတော့ခွေးဖြစ်ပြီးဖိုးဆန်းတောက်တခေါက်ခေါက်နဲ့ဖြစ်နေတယ်။တန်ချောင်းကဖိုးဆန်းအတွက်စိုးရိမ်လာတယ်။ဒီတော့လေကြမ်းဖမ်းပြီးဖြောင်းပြရတာပေါ့။မတ်တောင်းတင်ဟာဖိုးဆန်းရဲ့အတော်ဆိုမဲ့တဝန်းခွဲမကကြောင်းတဝန်းခွဲလောက်ဖြစ်ကြောင်းတကယ်ဆိုရင်ဘာမှမတော်ဘူးလို့တောင်ပြောရင်ရကြောင်းဘာညာပေါ့လေ။ဟုတ်တော့လေဟုတ်တယ်မတ်တောင်းတင်နဲ့ဖိုးဆန်းတဝန်းခွဲလောက်တော်တာပါ။ဒါပေမဲ့ကြေးလိုက်တော့ရွာဆိုတာကရက်ဆွေရက်မျိုးဆိုရင်ကိုပဲသိသားရင်းချလို့သဘောထားကြတာဆိုတော့နောက်နှစ်လလောက်လဲကြာရောဖိုးဆန်းနဲ့မတောင်းနဲ့ထွက်ပြေးကြတာပဲရွာလည်းမပြန်ကြတော့နှစ်ဦးစလုံးခွေးတွေပဲလို့ရွာပြောကြတာပဲတခါတလေကြာတော့လေလူမဖြစ်ချင်နေတော့
คุยกูพี่เชนเนสุรามิวเลชี่อาเวนโอกูอีป้าเชสวายอายขนาดเราหัวใบงาแม่ดาวงาสวายหลังงาอะไรจุกกาอุ้งเลี้ยงกูแลนจีไลเดไปเชงงาทัวร์ตัวมันมันติวไม่ใช่หรอเนี่ยไปตัวมันรู้เลยลีบากะตัวทงมันรู้เมย์จุกกูมีอะไรสั่งลีเนี่ยเอ้งาไลปุ่มเมย์นิววัวซาเล่ไลอุ้มเมย์มาดองอ่ะตอนนี้เดชาหล่าลาเลยน้อเพียขามาเพียเยอะวันเพียอีวุฒิตุมยาสาวมา